ချစ်ခင်လေးစားပါတော့ယူရပြီသူညီကိုမလားများအလုံးပဲမင်္ဂလာပါခင်ဗျာယူရပြီသူများခင်ဗျာဒီနေ့အလံမြဖရားလမ်းမှာရှိတယ်ပရိုင်ဟိုတယ်မှာဆိုရင်ပြည်အောင်စုသမ္မတမြန်မာနိုင်ငံဂုဏ်သင်များနဲ့ဆက်မှုလက်မှုလုပ်ငန်းရှင်များတင်ကြုံနဲ့တရုတ်ပြည်သူသမ္မတနိုင်ငံအာဆီယံတရုတ်ဗဟုဌာနတို့ပူးပေါင်းပြီးတော့မြန်မာ China Trade and Investment Cooperation Forum ကိုကျင်းပပြုလုပ်မှာဖြစ်ပါတယ်။ဒါကြောင့်ဒီ forum မှာတရုတ်ကိုယ်စားလှယ်ဖွဲ့နဲ့မြန်မာလုပ်ငန်းရှင်များမှစီးပွားရေးကဏ္ဍအတိုင်းတွေ့ဆုံဆွေးနွေးကြဖို့များဟူရပြည်သူများသိရှိစေဖို့အတွက်တင်ဆက်ပေးခြင်းပါတယ်။ဟူရပြည်သူများခင်ဗျာမြန်မာ China Trade and Investment Cooperation Forum ကိုဒီနေ့မနက်9:00ခွဲမှာစတင်ခဲ့ပါတယ်။ဒီ forum စတင်ချိန်မှာတော့ပြည်ထောင်စုသမ္မတမြန်မာနိုင်ငံကုန်သင်များနဲ့စက်မှုလက်မှုလုပ်ငန်းရှင်များအသင်းချုပ် UMSCCI မှာဒုတိယဥက္ကဋ္ဌဒေါက်တာမျိုးတက်မှဖွင့်မစကားပြောကြားခဲ့ပါတယ်။စီချွန်ချီပြည်နယ်နဲ့ပြည်ချင်းပြည်နယ်ဒုံငယ်ဖွဲ့စည်းတင်များနဲ့ကျွန်တော်တို့ဆက်ရှိခုနဲ့နားလည်မှုစာပြောအလုံးကြီးများဒီလိုဖြစ်ပြီးတော့အိတ်ဖွဲ့များမှကုသလင်များစီးပွားရေးလုပ်ငန်းရှင်များလာတဲ့အခါမှာကျွန်တော်တို့ဒီဖက်စီးပွားလုပ်ငန်းရှင်များအချင်းချင်းစီဝါရီလုံငန်းများပေါ်ဆောင်နေတဲ့နိုင်ရေးပြတော့ကျွန်တော်တို့ဖြည့်ဆက်ဆောင်ပေးတယ်သူတို့တတ်မှတ်ချက်တွေသူတို့လုပ်ထားတယ်လေဒီခုနကစီဝါကုသတယ်ပြောတယ် AQSI လို့ပြောသူတို့ညှိနှိုင်းထားတယ်ရှိတယ်အဲ့တော့သူတို့ကတော့ဒီဖြစ်သူတို့ဖြစ် quality ရေး quality ကိုသူတို့ကလုပ်တာပေါ့နော် quality တတ်မှတ်ချက်ပေါ့နော်သူတို့စံဝင်အောင်နောက်ဘလောက် ठी ဟို fight to ဘာလို့ပေါ့နော်ဒီဒီဘွားကင်းစင်တယ်ဒါတွေကသူကသူတို့အသိတင်ထားတော့လေနည်းနည်းတော့ခက်တယ်လို့အငြင်းထင်တယ်အဲ့တော့ဒါတွေကလေသူတို့လည်းဒီနှစ်ရာသီဥတုချင်းနေနဲ့သူတို့လည်း food demand ဖြစ်နေဆိုရင်တော့လေဒါသူတို့ဒီအချက်တွေ short ချအောင်ပေါ့နော်အဓိကတော့သူတို့ရဲ့တင်ထားတဲ့ limitation quality တို့ fight တို့နော်ဟိုသူတို့ quarantine ပေါ့နော် quarantine ဆိုတာဒါတွေကိုဘယ်လောက်ဟိုပေါ့ဟိုပင်ဝါကင်းစင်အောင်သူတို့ quarantine တို့တက်တက်မှတ်ထားလဲဒါတွေပုံမှန်ပဲသူတို့ကကြည့်တင်ထားတာဆိုတော့ဒါ ਉਹ ပဲဒီဘက်နဲ့အငယ်ကျွန်တော်ညှိရမှာပဲเนาะဒါပဲညှိရမှာဒါညှိရတယ်ခုနဟိုစီးပွားကုသပါမယ်ကျွန်တော်တို့ UMCC ဆိုင်ပါမယ်ဒီ MRCF เนาะဟို Rice Federation နဲ့ Federation ဆန်သမားတင်ချုပ်တို့ဒါ ਈ နဲ့အဓိကညှိရမှာเนาะဒါတော့ Trade Liberalization ဒါတော့ရှိမှာပဲလေဒါတော့ AEC ကအရင်ကြုံရမှာပဲ AEC ဘက်မှာလာတဲ့အတွေ့အကြုံကဟိုပြင်ဆင်ပြီးတော့လာမဲ့2025မှာသူတို့ ਨੇ လုပ်မဲ့ tariff ပေါ့နော် liberalization ကဒါပြင်ဆင်သွားမှာပဲဒီ liberalization တော့သွားပြီးတော့ကြောက်နေလို့မရအောင်ဟိုတချို့ကလည်းအသေးလေးတွေလည်းတည်သွားနိုင်တယ်အလက်တွေလည်းဟိုတက်လက်တက်သွားနိုင်လဲပြုတ်လဲပြုတ်သွားနိုင်တယ်အဲ့တော့ကိုယ့်ကိုယ် self protection လည်းလုပ်အောင်မယ် liberalization လည်း catch up ဖြစ်နေအောင်တော့ကိုကတော့ကျွန်တော်အင်္ဂမြင်လာတော့ liberalization ကိုတော့ face လုပ်အောင်ပါပဲဒါကိုကြော်လွှားနိုင်ဖို့အတွက်ကိုယ်လည်းကိုယ့်ရဲ့ quality ပြင်ဆင်ရမယ်ကိုယ့်ရဲ့ market access ကိုလည်းကိုယ်ကြိုတင်ပြင်ဆင်ရမယ်ကိုယ့် production နဲ့ပဲ technology เนาะအစဒါတွေကိုယ့်ရှိမှာ labor နဲ့ဟိုဟာပေါ့ cheap ဖြစ်တာပေါ့တော်တော်လည်းပဲကိုယ့်ပြင်ဆင်ရရှိရတော့ပြင်ဆင်ရမှာပဲကြောက်နေလို့တော့မရဘူးလို့အငယ်မြင်တယ် liberalization တော့အငယ်ကတော့အင်ကြိုက်တယ်တရုတ်ယင်းနေမြို့နယ်မှာတော့သူတို့ကတော့အထူးသဖြင့်ဟို oil and gas တွေเนาะဒီ oil and gas တို့ဒီ power generation တွေပေါ့เนาะဒီဖြစ်ဒီမှာပဲများတာပဲလေဒီမှာများတယ်ဆိုတော့သူတို့ကဟိုနောက်ပိုင်းတော့ကျွန်တော်မြင်တာတော့ဟိုဒီကျွန်တော်နိုင်ငံမှာ manufacturing နဲ့ SME တွေများတာ哦အဲ့ဒါကြတော့ရှေ့လာလာမှာသူတို့နေနေကခုနက infrastructure development ဖြစ်တဲ့ဟို oil and gas တို့ power generation တို့မှာလည်းဒီမှာသူတို့နဲ့ပတ်သက်လို့တိုင်းပြည်မှာเนาะနည်းနည်းလေးတွေဟိုဟောပေါ့เนาะဖူးထစ်လေးတွေရှိနေကျွန်တော် manufacturing ကိုကျွန်တော်မြင်တော့သူတို့တနေပို့တိုးပြီးတော့ပြောင်းပြီးတော့ strategy change လုပ်မယ်လို့ကျွန်တော်ယူဆတော့เนาะအဲ့ဒါကတော့အခုကျွန်တော်ဒီကြကြတော့သူတို့ account အခုစတော့ပေါ်နေပေါ့เนาะပဲချင်းပဲကြဒီ time schedule တော့ကျွန်တော်တိကျတော့မသိဘူးဒါတော့ဟိုဟိုဟောပေါ့เนาะဒီနိုင်ငံတိုင်းကတော့ဒီကိုရဲ့ဟိုကိုယ့်ဘက်မှာ job opportunity တို့เนาะကိုယ့်ဘက်ကအခွင့် trade နဲ့ပတ်သက်လို့ဟိုဘောเนาะဒီ opportunity ပို့ပြီးတော့ခွင့်ဖြစ်အောင်တော့သူ့ site ကိုယ့် site တော့ဒီ economic zone နေတော့တည်နေကြတာပဲအဲဒါကတော့သူတို့လည်းလုပ်မှာပဲကျွန်တော်တို့ဘက်မှာဒါကိုယ့်ဘက်ကလုပ်ရင်တော့ကိုယ့်ဘက်က opportunity ပို့ကောင်းတာဘောเนาะအခုကတော့ကျွန်တော်တို့ export ကတော့ဒီအခုကာလမှာတော့
ကျွန်တော်တို့ရှိမှာ export อ่ะတော်တော်လေးကိုအားနည်းတော့ဗောနော်နောက်10နှစ်လောက်ဆိုတော့ကျွန်တော်လည်းဟိုနိုင်ငံတကာရဲ့ဟိုပါတော့ capital flow တွေလည်း investment တွေဝင်လာမယ်เนาะ technology လည်းဆင်းနေရမယ်ဆိုတော့ကျွန်တော်ထင်တယ်အဲ့ဒီအချိန်လောက်ကြာရင်တော့ဟို 100% တော့မဖြစ်နိုင်ဘူးဗောနော် 30 40 50 ပေါ့အဲ့လောက်တော့ကျွန်တော်ထင်တယ်တက်လာမှာပဲအခုကတော့ဟိုexporter no expectation ဗောနော်တော်တော်နင်းတာဒီမှာ generous time မှာ incentive လည်းမရှိ export သွားတဲ့ခါမှာဒီမှာနိုင်ငံနဲ့ export သွားဆို incentive ပေးတာ incentive ပေးတဲ့ export သွားတိုင်းကိုပြန်နံတော့ဆိုရင်တော့ဆိုရင်ဘယ်လောက်သွားရင်ဘယ်လောက်ဟိုငွေကြေး financial support တောင်းပေးတာအဲ့အမျိုးတွေဆိုကျွန်တော်တို့ကဟို tax ကိုဘယ်လောက်လျှော့ပေးမယ်နော်တို့ export သွားတဲ့ခါမှာ exemption tax ရင်ဘယ်လောက်ပေးမယ်နော်တော့အဲ့အမျိုးတွေပေါ့နော်ဟိုကိုယ်တိုင်းပြည်ရဲ့ပစ္စည်းသုံးပြီးတော့သွားရင်ဘယ်လောက်သူချားဟာ import ဝင်လာပြီးတော့သူဘယ်လောက်ဒီ incentive တွေကတော့ပေးမှောက်ရမှာပေးမှလည်း export က drive လုပ်နိုင်မှာအဲ့ဒါဒီပုံမှာတော့မူတည်တယ်ဒါကလည်းတိုင်းပြည်ရဲ့အခုလာမဲ့အဲဒီ election ပြီးသွားရင်ပြောင်းသွားတဲ့ government ရဲ့ဒီเนาะ the policy change ပုံမှာတော့အများကြီးတူတည်ရတယ်နော်အဲ့တော့မြန်မာနိုင်ငံမှာတောင်းအရှိသူများနဲ့တရုတ်နိုင်ငံမှာတောင်းအရှိသူများမှာလည်းတည်တည်ပါဝင်ဆွေးနွေးခဲ့ကြပါတယ်ခင်ဗျာ။ဒီမှာဌာနဘယ်ပေါင်း5ခုရှိပါတယ်။နောက်ခွာကြတော့ကုန်သွယ်ရေးဦးစီးဌာနကုန်သွယ်ရေးဦးစီးဌာနရဲ့အောက်မှာဆိုလို့ရှိရင်ဌာနဘယ်ပေါင်း73ခုရှိပါတယ်။ Yeah, as is the platform or the channel. You know, communication is very important for both of the country.including all the enterprise like us or like all the gentlemen or ladies. So I think this cooperation between these two parties is quite important. It's give us from both sides, how to say, it's give us is more channel and then we can work in the same platform. We have opportunity to know each other. So that means in the future we can start to cooperation. Yeah.I think it's an important function for myself. I feel it's the channel. I can find the channel. Also, I can use this platform. Actually, I'm only working for the company. So we are interested in making the business to the Myanmar company or the people. So personally, I have more concentration about the government change.因为各个项目的性质不一样，所以如果有需要，我们也会请来自各个部门的专家们参与。မြန်မာပြည်သူများခင်ဗျာအာဆီယံတရုတ်ဘိုဟိုဌာန ACC ကဒီခီးစဉ်အတွင်းစီးပွားရေးကုန်သွယ်ရေးနှင့်ယင်းနှိမ့်နှံမှုပူပေါင်းတိုးမြင့်ဆောင်ရွက်နိုင်ရေးကုန်ထုတ်ဆက်မှုဆိုင်ရာယင်းနှိမ့်နှံမှုလုပ်ငန်းစားတောက်ကုန်နှင့်လေယာဉ်စိုက်ပျိုးရေးလုပ်ငန်းတပ်တုတွင်းလုပ်ငန်းအကြီးစားဆောက်လုပ်ရေးလုပ်ငန်းစိတ်ကန်းကုန်စည်ပို့ဆောင်ရေးလုပ်ငန်းစတဲ့လုပ်ငန်းများနှင့်ဆက်လင်းပြီးမြန်မာလုပ်ငန်းရှင်များနှင့်စီးပွားရေးကဏ္ဍအလိုက်တွဲဆုံဆွေးနွေးနိုင်ရန်စီစဉ်ထားရလို့လည်းသိရပါတယ်ချစ်ခင်လေးစားပါတော့ရပြီတို့ညီကိုမတော်များခင်ဗျာအခုတင်ဆက်ပေးကြတာဆိုရင်ပြည်အောင်စုတမရမြန်မာနိုင်ငံကုန်တယ်များနဲ့ဆက်မှုလက်မှုလုပ်ငန်းရှင်များတင်ကြုံနေတရုတ်ပြည်သူတမရနိုင်ငံအာဆီယံတရုတ်ဘိုဟိုဌာနတို့ပူးပေါင်းပြီးမြန်မာ China Trade and Investment Cooperation Forum ကိုကျင်းပပြုလုပ်နေပုံများကိုရပြီတို့များသိရှိစေဖို့အတွက်တင်ဆက်ပေးကြတာဖြစ်ပါတယ်